35年အာဆီယံထိပ်သီးအစည်းအဝေးတက်ရောက်ဖို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ဦးဆောင်တဲ့မြန်မာအစိုးရကိုယ်စားလှယ်ဖွဲ့ဟာနိုဝင်ဘာ၁ရက်နေ့မှလည်ပိုင်းကထိုင်းနိုင်ငံဘန်ကောက်မြို့ကိုရောက်ရှိခဲ့ပါတယ်။အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုလေဗယ်မီဒီယာဂရုပကနေထိုင်းနိုင်ငံဘန်ကောက်မြို့မှာတောင်းရောက်သတင်းရယူနေတာဖြစ်ပြီးအခုအစည
တွေရဲ့အကျိုးဆွေးနွေးပွဲတွေကိုကျင်းပပြုလုပ်ခဲ့ပါတယ်။ဒါပြင်နိုမာတရက်နေ့မှာဒေတာရဲမှာရှိတဲ့ခေါင်းဆောင်တွေဟာထိုင်းနိုင်ငံဘန်ကောက်မြို့ကိုရောက်ရှိလာကြပြီဖြစ်ပါတယ်။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာလည်းဒေတာဆန်တော်ချိန်မိုးလဲ2နာရီကျော်မှာလေချောင်းခီးနဲ့ဘန်ကောက်မြို့ကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်။အာဆီယံထိပ်သီးဆွေးနွေးပွဲတွေရဲ့အဓိကဆွေးနွေးပွဲတွေကိုတော့နိုမာ2ရက်နေ့နဲ့နိုမာ4ရက်နေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။နိုမာ2ရက်နေ့မှာတော့အာဆီယံ Business and Investment Summit ဖြစ်တဲ့အာဆီယံစီးပွားရေးနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာထိပ်သီးဆွေးနွေးပွဲတွေကိုကျင်းပသွားပါမယ်။အဲ့ဆွေးနွေးပွဲဟာဆိုလို့ရှိရင်ဒေတာတွေမှာရှိတဲ့စီးပွားရေးဆိုင်ရာအကြောင်းအရာတွေကိုအဓိကထားဆွေးနွေးသွားမှာဖြစ်ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကဒီဆွေးနွေးပွဲကိုဒေတာရင်းခေါင်းဆောင်တွေအတူတက်ရောက်ပါလိမ့်မယ်။ဒီဆွေးနွေးပွဲမှာထိုင်းနိုင်ငံဝန်ကြီးချုပ်ပရာယုတ်ကအဖွင့်မိကုံပြောကြမှာဖြစ်ပါတယ်။ AASIA ရဲ့ CEO ကလည်းဧည့်သည်တော်ဖြစ်တက်ရောက်ဆွေးနွေးပါလိမ့်မယ်။ပြီးခဲ့တဲ့မနီလာထိပ်သီးဆွေးနွေးပွဲနဲ့စင်ကာပူထိပ်သီးဆွေးနွေးပွဲတွေမှာတော့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာ APEC CEO ကိုတက်ရောက်ပြီးတော့မိကုံပြောကြခဲ့ပါတယ်။အခုမကြာမီမှာပဲထိပ်သီးဆွေးနွေးပွဲတွေကိုစတင်ပါလိမ့်မယ်။ဒေတာရင်းခေါင်းဆောင်တွေဟာဒေတာရင်းပဋိပက္ခတွေစီးပွားရေးဆိုင်ရာကိစ္စရပ်တွေကိုဒီဆွေးနွေးပွဲတွေမှာဆွေးနွေးသွားကြပါလိမ့်မယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဦးဆောင်တဲ့မြမအစိုးရကိုယ်စားလှယ်အဖွဲ့ဟာနိုဝင်ဘာ1ရက်နေ့မိုးလဲ12နာရီခွဲခန့်ကအထူးလေယာဉ်နဲ့နေပြည်တော်အပြည်ပြည်ဆိုင်ရာလေဆိပ်ကနေထိုင်းနိုင်ငံကိုထွက်ခွာခဲ့တာဖြစ်ပါတယ်။ဘန်ကောက်ကိုဒေသစံတော်ချိန်မိုးလဲ2နာရီကျော်ကရောက်ရှိလာတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုလေဆိပ်မှာထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်နဲ့ပြည်သူ့ကျန်းမာရေးဝန်ကြီးဖြစ်သူကလေဆိပ်မှာကြိုဆိုနှုတ်ဆက်ခဲ့ပါတယ်။အခုခီးစဉ်အတွင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့အတူရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတောင်ထွန်းအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကျော်တင်နိုင်ငံသားရေးဝန်ကြီးဌာနနဲ့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနတို့ကတာဝန်ရှိသူတွေလိုက်ပါတက်ရောက်မယ်လို့သိရပါဗျ။ထိုင်းနိုင်ငံဘန်ကောက်မှာကျင်းပလျက်ရှိတဲ့35ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုတက်ရောက်ဖို့ဘရိန်းနိုင်ငံသားရေးဝန်ကြီးရှိတ်ခါလစ်ဘင်အာမက်လေဘန်ကောက်ကိုနိုဝင်ဘာ1ရက်အစောပိုင်းကရောက်ရှိခဲ့ပါတယ်။ဒါအပြင်အာဆီယံဒေတာရင်းကခေါင်းဆောင်တချို့ဟာလည်းဘန်ကောက်ကိုနိုဝင်ဘာ1ရက်ညနေပိုင်းမှာလေကြောင်းခရီးနဲ့ရောက်ရှိလာကြမှာဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဦးဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာ35ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကျင်းပနေစဉ်ကာလအတွင်းထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့ဒီအသနီထော်တယ်မှာတဲခိုနေထိုင်မယ်လို့သိရပါဗျ။အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုနိုဝင်ဘာ2ရက်ကနေ4ရက်အထိကျင်းပသွားမှာဖြစ်ပါတယ်။